Facebook ရဲ့ video တွေမှာ AI ဘာသာပြန်တဲ့စနစ်တွေပါဝင်လာတော့မယ်လို့ကြေညာလိုက်တဲ့ Mark Zuckerberg Facebook တည်ထောင်သူဖြစ်တဲ့ Mark Zuckerberg ကတော့ Facebook နဲ့ Instagram ပေါ်က Reel video တွေမှာအလိုလျှောက်ဘာသာပြန်ပေးနိုင်မဲ့ Meta AI မှာဘာသာစကားတစ်တွေထည့်လိုက်ပြီးလို့ကြေညာလိုက်ပဲဖြစ်ပါတယ်အစချင်းတော့အင်္ဂလိပ်နဲ့စပိန်ဘာသာမျိုးပဲရခဲ့တာဖြစ်ပြီးအခုတော့ဟိန္ဒူနဲ့ပေါ်တူဂီဘာသာစကားတွေကပါ support ပေးနေပြီလို့သိရပါတယ်ကျင်ညာချက်ရကတော့ဒီ Facebook နဲ့ Instagram ပေါ်က content creator အနေနဲ့ Meta AI ကိုတုံးပြီးတော့ဒီကိုယ့်ရဲ့ real video တွေကိုဘာသာပြန်တာပြင်ကိုပြောနေတဲ့အတန်ကိုပါလိုချင်တဲ့ဘာသာစကားဖြစ်ပြောင်းသွားအောင်လုပ်နိုင်မယ်လို့သိရပါတယ်ဒီ future က creator တွေရဲ့အတန်နဲ့လေယူလေတန်းကိုပါတူယူပြီးတော့မျက်နှာလှုပ်ရှားမှုတွေကိုပါတဘာဝကျအောင်ပြုပြင်ပြောင်းလဲပေးမှဖြစ်တဲ့အတွက်ဘာသာစကားမတူညီလို့လူတွေဝင်ရှိတာမျိုးတွေကိုကြော်လောနိုင်မှာဖြစ်ပြီးကဘာတလွဲက Orient တွေစီကိုကိုယ့်ရဲ့ video တွေပိုရောက်စေတော့မှာပဲဖြစ်ပါတယ်ဒီ future ကိုတော့ဒီ public Instagram အကောင့်တွေနဲ့ follower 1000ရှိပြီးတော့ Meta AI ကိုတောင်းပြနိုင်တဲ့နိုင်ငံတွေမှာရှိတဲ့ Facebook content creator တွေနဲ့အသုံးပြုနိုင်တော့မှာပဲဖြစ်ပါတယ်အသုံးပြုသူတွေနဲ့ video ရဲ့ညာဘက်အောက်တောင်းမှာရှိတဲ့7340ကိုနှိပ်ပြီးတော့တို့လိုချင်တဲ့ဘာသာစကားတွေကိုပြောင်းနိုင်မှာဖြစ်တယ်လို့ဒီ future ကိုလည်းပိတ်တာမျိုးလည်းလုပ်လို့ရပါတယ်ဒါအတင်မကသေးပဲနောက်နာကက်မှာ Facebook အနေနဲ့နောက်ထပ်ဘာသာစကားတွေကိုထည့်တိုးပြီးထည့်သွားနိုင်အောင်လှုပ်ဆောင်ပေးမယ်လို့လည်းကြေညာထားပါတယ်လက်ရှိမှာတော့ဒီမြန်မာဘာသာစကားကို support မပေးသေးပေမဲ့လည်းနောက်တစ်ချိန်ပေးလာတဲ့ခါကျရင်တော့ကိုယ့်အနေနဲ့အရေးသွေးပိုကောင်းတဲ့ content တွေကိုဖန်တီးနိုင်တယ်လေကဘာတဝန်းက audience တွေကိုပါကိုယ့်ရဲ့ content တွေကိုရအောင်လုပ်နိုင်မှာဖြစ်တဲ့တော့ဝင်ငွေတွေကလည်းပိုတိုးလာမှာတေချာပါပဲအဲ့တော့ဒီ Facebook ရဲ့ဒီ future တင်နဲ့ပတ်သက်ပြီးတော့ရောမိတ်ဆွေတို့အနေနဲ့ဘယ်လိုထင်ကြပါလဲခင်ဗျာ comment မှာဝင်ဆွေးနွေးပေးကြပါဦးကျွန်တော်ကတော့ထက်မြအောင်ပါနောက်ဗီဒီယိုတွေမှာပြန်ပြီးတော့ဆောင်ကြပါမယ်